ော်ဂီယိုမဆိုင်တာယူမဆိုင်တာဆိုတော့လေအော်သူတို့ကပိုတိနေအကန်အကန်ရှင်နဲ့ပိုတိနေလေသူတို့ပြောနေတာတွေနဲ့သူဖြစ်နေတဲ့ဟာလွဲနေတာဟုတ်လွဲနေတဲ့ခါကျတော့သူကအဲ့ဥစ္စာတွေတော့မခံစားဘူးအဲ့တချင်းနဲ့ပတ်သက်တာမဟုတ်ဘဲနဲ့မဆိုင်တဲ့ဥစ္စာတွေဟုတ်ပြောတယ်ဆိုလို့ရှိရင်ထိကန်အောင်နင့်နာအောင်ပြောတယ်ဆိုလို့သူတို့အဲ့ဥစ္စာသူကလုံးဝဟုတ်သူကလက်ကားသမီးဝါးစုတို့လက်ကားအဲ့ဒီအမေအမေဒီမှာတော့ပြနုံတော့ကိုရလို့ဆိုတာကျင်းတယ်မေးအဲ့ဥစ္စာတွေအကောင့်တူတွေနဲ့အဲ့ဒီခံစားမိနေအဲ့ဒီဘာမှမဟုတ်ဘူးအမလေးတမီးအမေးဘာမှမဟုတ်ဘူးသူကအဲ့လိုမျိုးဒါကခင်တော့ဘယ်လိုရှိကြလဲ။ဒါကြတော့ဆိုတော့သူတို့အတင်တို့ဒီလိုစားလို့ဝိုင်းဆိုဒီလိုစားလို့တွေကအဲ့လိုပွဲတွေမှာစုံရင်းနဲ့ခင်တာပေါ့နော်။ဟုတ်ကဲ့ခင်တော့ဘယ်လိုမျိုးဖြစ်ရလဲ။ရောင်းနေရောင်းတိုင်ပြီးဖြစ်လာပြီ။အဲ့အလုပ်ကိစ္စတော့မလုပ်ကိစ္စမတန်ကော်ရီသွားလို့ရှိရင်ခင်ကြီးသွားလည်းဟီးရနော်။ကလေးတွေကသူတို့ကသူကိုရီးယားလူကြီးတွေကအဲ့လိုမျိုးဟိုနေပေါ့ပေါ့ကိုကိုစားမယ်တောက်မယ်များတာเนาะစားတောက်စားတောက်တာပဲကြည့်လိုက်ပါစားတောက်မယ်သွားမယ်အဲ့လိုမျိုးပဲများတယ်အစားတောက်မစိတ်တူတာဘူးများတူတယ်အပွဲလာပွဲရောက်ဆိုလို့ရှိရင်တယောက်ကသွားစားတာဟုတ်တယ်ဟုတ်တယ်ဟုတ်ဘူးအနီးတော့ပွဲရောက်သွားစားတာမဟုတ်ဘူးစားဖို့တက်တက်ချိန်ကြီးစားဖို့ဟုတ်တယ်ဟုတ်တယ်ရေကုန်တော့ချိန်ကြီးစားဖို့မတွေ့ဘူးတယောက်နဲ့တယောက်မတွေ့ဘူးဆိုလို့ရှိရင်သွားစားမလဲကြောက်လို့ရှိရင်ဘာသွားစားမလဲဘာညာလဲဆိုအဲ့လိုမျိုးချိန်ကြတာပြီးရင်စင်ကာပူကမတ်တာရောက်လာလို့ရှိရင်မတ်တာသူရောက်ပြီဆိုလို့ရှိရင်အေးတွေးကြမယ်ဟေးဘာညာလဲဆိုလို့ရှိရင်မတ်တာအိမ်မှာတော့အဲ top admin ချက်သားလေးချက်ထားရနော်ကြော်ရီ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 ကြော်ကျွေးတော့လက်ရရန်ကောင်းတယ်ကြော်ရီသူ့အိမ်မှာခေါ်ကျွေးတဲ့အခါကျလို့ရှိရင်အကုန်လုံးစုံမှုတော့ကြတယ်အခါကျရင်ဂျင်းနီမီလည်းပါတယ်ဟုတ်ကဲ့ကလောက်ဩဘယ်နေရလဲချင်းကြရတာအကြောင်းကတော့မချင်းဘူးအခုမတ်တာပြန်သွားပြီရမတွေ့ပြဘူးနော်လာတိုင်းတွေ့ပြတယ်အခုတလောတော့မတွေ့ပြတာသူလည်းလှုပ်ရှားနေလေအမီးစတစ်ချို့ဆိုတော့ဒီလိုက်အနီလက်ခီးသွားနေတယ်အမအားလုံးနဲ့မအောင်နေတွေ့ဖို့ပါဖို့ဆွဲတာဆိုလို့ရှိရင်မြန်ဖြစ်မယ်နော်အနီနဲ့မတ်တာနဲ့ဖြစ်လိမ့်မယ်ဟုတ်ကဲ့အော်တနည်းရေသိမ်းမှတော့ဒီကဆွဲရအောင်ဟုတ်တယ်လေသူတို့ဆိုဒီကြားကြီးသူတို့နဲ့ဆွဲရင်မဆွဲရင်သွားစားမယ်တခုခုနဲ့သွားစားအောင်မဆွဲလာမှအေးသွားလိပဲသွားမလဲဘာညာနဲ့ဆိုအဲမဆွဲတော့ရအောင်ဟုတ်ကဲ့တရားဝင်ကြီးရသိချင်လို့ရှိတယ်ဟုတ်တယ်ညီမလေးလေမအေမတူပေအေမတူတော့ငယ်ဆုံးအနီတီရလည်းမရတဲ့ကြီးရဲ့65အနီတီနဲ့မဆွေနေရတနည်းမဆွေတယ်တနည်းလောက်ပဲကြီးအနီတီနဲ့ဆန်နေမြို့လွေအမေလေဆန်နေမြို့လွေအမေရဲ့မဆွေရဲ့အနီရဲ့နောက်မတ်တာရဲ့မတ်တာအကြီးဆုံးပဲဒီမတ်တာအကြီးဆုံးအနီကကြီးဆုံးချောဆုံးပေါ့ငယ်ချစ်တယောက်ရှိသေးတယ်အနီကငယ်ဆုံးဟုတ်ကဲ့ခုနှစ်ယောက်ပဲကျန်တော့ဆိုတိတ်မတူဘူးမို့ဒီနေ့အနီတီဆန်နီမီနဲ့မေကိုဖိတ်တယ်အနီတီကသူမအားလို့လားမသိဘူးမလားမလာတော့ဘူးလေသူလှမ်းပြောရတယ်ကွာအားလာသူကောလဲကိုသမီးဥစ္စာတွေဒီတိုင်းပဲဖိတ်လိုက်တာပေါ့နော်မေအေရေကနိပညာဝါသနာမပါခဲ့ရင်သားသမီးကိုတိုက်တော့မှာမဟုတ်ဘူးအဲ့ဒါတော့ငင်းလို့မရဘူးပါတော့မလားဟမ်ပါရစွာလေအနီတို့ကငငယ်တုန်းကတရုတ်တန်းပေါ့နဲ့ဆက်နေလမ်းမှာနေတော့အနီအကိုကြီးကသူကမြန်မာစားပေါ့သူကရင်တော့ကိုပိုးပြူလိုပါတော့လေအခုစုံမှာကိုပြုတ်ပြီးတော့မြန်မာစာမေဂျာတို့ရောက်တယ်။သူက22လမ်းထိပ်မှာဆိုလို့ရှိရင်အဲ့မှာလေအောင်းမြောင်းထွေလာစင်တော်မှာဆိုစင်အမြဲဇက်စင်လောက်တယ်။အဲ့တော့အဲ့ငငယ်လေးတွေကတာပေါ့အမလေးအဲတို့ငငယ်တုံးရွယ်တို့ပါတော့ပြန်မှာအဲဗာလဲအခုကဗာလဲနွေမိန်တပေါင်းတို့ပါတော့အဲ့တချင်းလေးနဲ့ကအဲဇုံနွေးတချင်းလေးနဲ့ကပေါ့နော်အဲတို့ပြစအဲ့အဲ့ဒီကနှစ်တိုင်းနှစ်တိုင်းသဆောင်တိုင်းနှစ်တိုင်းနှစ်တိုင်းဆိုလို့ရှိရင်အန်ဒီတို့ရဲ့အဲ့တောင်းမြောင်းထွေလာဆိုတဲ့စင်ရလေးအမျိုးထွေလာဆိုရဲစီရဲလမ်း20မှာလေဟိုနင်းမမီဥစ္စာရှိရဲအဲသူတို့ကလည်းအရင်နဲ့ပဲဒီ20အပြန်ပေါ့နော်အဲအဲ့လိုမျိုးလေးကြည့်ရပေါ့အကွာအူစီဦးဆောင်လောက်တာပေါ့ဒယ်ရီကလည်းဝါသနာပါတယ်ဒယ်ရီကလည်းသူ့သမီးရဲ့အဲ့လိုသူ့မိရဲ့အဲ့လိုမျိုးလောက်တယ်ဆိုဘာနာပါတယ်လောက်တဲ့ခါကျနှစ်တိုင်းနဲ့ဇောင်းနဲ့တိုင်းတိုင်းအညွတ်အဲဒီဒီဒီဘယ်လိုလဲဆင်ဇောင်းတိုင်းပွဲတော်မှာဆိုဆင်မတက်တက်ကတာပေါ့ဆင်နေရှိတယ်ဆင်ဆင်မတက်တက်ကကြတာပေါ့ရရှိတီတန်းအောင်ထိမောကတော့ကိုလုံးလို့မရဘူးသူတို့လုံးမှရမှာကိုရအစပဲပြောပြလို့ရတာထိမောကသူတော်ဝင်အဲသူတို့လည်းသူတို့တက်တယ်ရလာတော့လေကိုလေးနေရာကလိုက်တော့လို့လည်းတိတ်လို့ဆင်းနေတယ်အဲရရှိတီတန်းအောင်ကိုပေါ့ကိုထိမောရတော့ကိုလေသူတို့ကသူတို့လည်းထိမ့်သူပဲမိဘတွေကဘေးနာနေဟိုကောင်းတယ်ဆိုရမှန်တယ်မားတယ်ပေါ့နော်အဲအဲလေးတော့ပြောပြရတာပေါ့ဒါပဲပေါ့ကတော့တချင်းလေးပါဆိုလို့ရှိရင်မေးဒီတချင်းကောင်းလားအဲဒီရလေးဒီတချင်းကထည့်ရင်ကောင်းလားမထည့်ရင်ကောင်းလားအားထည့်ကောင်းတယ်တမီးရဲ့အဲ့နမရဲ့ဘေးဆိုလို့သူမထည့်ဘူးလို့ပြောတာ
့တော့မေးရယောက်ျားစားသမီးကောင်းတယ်အဲ့ဆိုရကောင်းတယ်ဘာညာနဲ့အဲ recording အတန်ဖမ်းပေး pro ကအဲ့ကြောင်နဲ့မမေ့နဲ့သူ record အတန်ဖမ်းပေးရ engineer လေးဟဲ့ကောင်းတယ်လေနေရအဲ့ထည့်ရမယ်လို့ဆိုအဲ့နဲ့ထည့်အပြစ်မမြင်တော့လေအပြစ်မမြင်တော့ဝယ်တိုင်းမဆိုချင်ဘူးလေအဲ့တချင်ဆိုလို့ရှိရင်လည်းဝမ်းနဲ့မဆိုချင်ဘူးဘာညာနဲ့ဆိုတော့အဲ့နဲ့ကိုဇဝါလာပြဆိုဦးတယ်ဝမ်းဆိုအဲ့တချင်ဆိုလို့ရှိရင်လည်းဟိုနေစိတ်မကောင်းဖြစ်ဝမ်းနဲ့ဘာညာနဲ့ဆိုသူဆိုပဲထားထားရင်းနဲ့နောက်တော့ဟိုနေဇေဇေရနေပြောဟဲ့လေနေ့နဲ့တချင်းလောက်နေငါလည်းတချင်းရေးတယ်ပါညာတနေ့တချင်းပို့တယ်မိုင်းဆူကခုမှမယ်တချင်းနေပါတချင်းဝယ်ထားဆိုဖွင့်ပြလိုက်တာအပြစ်မမြင်ဖွင့်ပြတယ်ဟဲ့အမလည်းတချင်းကောင်းတယ်နေမှာနေဝမ်းဆူအဲ့အော်ဟိုတယ်ဆိုရမလားမဆိုရမလားစဉ်းစားနေနေကောင်းတယ်လေပါအဲ့နဲ့ဟာလာကောင်းတယ်လို့အကူစွားစီဖုန်းဆက်ချက်ချင်းသွားဝယ်တာကွန်ထရိုးလုပ်စရာမလိုသူတို့ကဝေဖန်တယ်သူတို့ကလည်းဟိုဝေဖန်တာကသူတို့ကဘောဒီလိုလေးပေါ့နော်အဲပါညာဆိုတော့เจ้าอโจကိုသူတို့ပြောရင်သူတို့လက်ခံတယ်သူတို့ပြင်တယ်အဲတခြင်းနဲ့ပတ်သက်တာမဟုတ်ဘဲနဲ့မဆိုင်တဲ့ဥစ္စာတွေကိုဟောပြောတယ်ဆိုလို့ရှိရင်ထိကံအောင်နစ်နာအောင်ပြောရဲဆိုလို့သူတို့အဲ့ဥစ္စာသူတို့လုံးဝကိုသူကအလကားသမီးဝိုင်းဆိုသူလက်ကအဲ့အရာကြီးအမေဒီမှာတော့ပြနုံတော့ကိုကတော့ဆိုတာကျင်းမေးအဲ့ဥစ္စာတွေအကောင့်တူတွေနေအဲ့ဒီခံစားမိနေအဲ့ဒီဘာမှမဟုတ်ဘူးအမလီသမီးအမေဘာမှမဟုတ်ဘူးသူကအဲ့လိုမျိုးသူကအဲ့လိုမျိုးตัวตัวเปล่าอยู่ตัวนี้ฉี่แล้วไม่ฉี่อูบ้ามาแล้วไม่เปล่าอะไรตรัวดิโลไปยีมั้ยลิตรัวดิโลไปยีมั้ยลิตรัวไอ้มาไปยีไหนน่ะลิอะไรก็ลิอะกาวตัวตรัวจောက်ไปแล้วอะกาวตู่ฤาเนี่ยยีด่าลิบาวนี่ขึ้นมาแล้วไอ้เหล่านี้ตัวกิ้วไม่ไส้ด่ากิ้วไม่ไส้ด่าสรอกลิตอยั่วอ๋อตรัวปูตินี่กายกายชินเนี่ยปูตินี่แหละตรัวเปล่าณีด่าฤาเนี่ยตูขึ้นณีด่าล้วยณีด่าโอ้ล้วยณีได้ขาจ้ะတော့กูอ่ะไอ้ဥษาเนี่ยตัวไม่ขันซาอ๋อအဲ့ဒါကျေသူပဲသူပဲဟိုနေတည်တာဟုတ်ဟိုဝေဖန်တာတော့တမိရအနီလို့ရသူများအဲ့တွေ့တဲ့ကောင်မလေးတယောက်ကိုဟုတ်တာမဟုတ်တာပြောလို့ရရလေတိတ်လွယ်တယ်လေတည်ရမလားဟုတ်တယ်မလားအဲ့လိုလွယ်လွယ်ရရလေတပိသူတို့တွေးတဲ့အတွေးနဲ့သူတို့လိုရာဆွဲတွေးပြီးတွေးလို့ပြောတဲ့အတွေးနဲ့တယောက်နဲ့တယောက်မတူကြဘူးလေဟုတ်တယ်မလားသူတို့တွေးတဲ့သူတို့တွေးထားတာဒီလိုဖြစ်ခြင်းမဒါသူတို့အတွေးသူတို့ရဲ့အတွေးကိုယ်ရင်းနဲ့မဆိုင်ဘူးအေးကြောင့်လည်းသူကသူချစ်ချစ်တက်တာမဟုတ်ဘူး။ချစ်ရှင်တယ်။ချစ်ရှင်တက်တယ်။တော်သူပြင်းရှင်တို့ကလိုက်ပြီးတော့ဟဲ့လုံနေမလုံနေဆိုကပြောရတယ်။ဟုတ်ပါတိုက်တာနေ။အေးတင်ကြတော့ဒါဘလို့နေရှိနေ။ဟာ။သူကဘုတ်တက်ရှိရဲ့လေ။အေးတင်ရှိရဲ့။တက်ရှိလို့သူထော်ပါတယ်တက်မယ်။ခလေးနဲ့သူလည်းညောင်လို့ထော်ပါတယ်။သူလည်းအဲ့လိုလာပဲဝေဖန်တာကိုတိတ်ပြီးတော့ခေါင်းလို့မထည့်ပါဘူး။ယူဆက်နေလို့လည်းမရဘူးလေ။ကိုကကိုကိုချီတော့ကိုရက်ပြီးကော့ကိုကိုစားစားတာလေဒီကတော့နဲ့ဝေဖန်နေကြတာပဲဒါပေမဲ့နည်းနည်းနာမည်ရှိရလို့ဝေဖန်တော့လူသိတာပေါ့လူဒီလူလူတော့ကရဒီလိုပါပဲသားရဲ့မဝေဖန်တာမဝေဖန်တတ်တာဆိုလို့ကိုတွေပဲရှိတယ်ဟုတ်တယ်နော်မဝေဖန်တတ်တာဆိုကိုတွေပဲရှိတယ်အားလုံးမဝေဖန်ကြောင့်စိတ်မဝင်ကြဘူးသူများဖြစ်ဖို့တွေကလာရဟာရလဲချီတယ်ဘာမှလည်းကောမလဲမမြေဘာမှလည်းမလို့ဆဲလဲမဆဲတော့တခါကျပြင်းစရာတက်တယ်ဆဲတက်တယ်ဆဲမျိုးစုံတက်တယ်လေသူတို့ဆဲသူတို့ကိုဆဲတက်တယ်ဒါပေမဲ့ဆဲရအောင်လည်းတမ်းမတူနေဘူးဆဲဘူးဘာလို့လဲဆိုတော့သူတို့ကိုမသိဘူးလေသူတို့ကဟိုကိုတွေကိုတိလို့သူတို့ဆဲတာသူတို့အကုတ်တွေနဲ့သူတို့ပဲလေဒီထဲမှာလူတိုင်းအောင်ဆဲတက်တာပဲဒါလည်းဆဲတက်မှာပဲလေဘာလို့မဆဲတက်ဘူးဆိုတော့ခလေးကဆဲတက်တာပဲလေဟုတ်တယ်မလားမဆဲချင်လို့မဆဲတာလေဟုတ်တယ်မလားမတင်ဘူးသူကမင်းကိုလေတဲ့နော်အတိလည်းရှိရလေဆိုလိုလို့လည်းမိမိလို့လည်းဆိုတာတတိရှိမှလို့ရကိုလေတော့တတိပြည့်မလို့တာလေလောက်ပါခုရတယ်ဟာမဟုတ်လူကြမ်းကားဆိုလုံးဟာငိုနေရောမဲ့သွားမေးနေတယ်အဲ့ငိုချင်းရဲ့လက်တို့ဖြစ်နေသွားမမေးနေဘူးငါကတော့ပဲဟောဟိုတယောက်ယူတာအလားထည့်ပြူလဲလို့ဒီမှာဝမ်းအမျက်ရဒိုင်းနဲ့တက်လာငိုတာသူကလေကောင်းပါရင်းနဲ့သူကလွမ်းလာမသားရဲ့အရင်လွမ်းတာသူမျိုးရဲ့ကိုရဲတော့မြီးကလည်းရှားပါတယ်ရှားပါပြီစီဖြစ်မြီးကလည်းအတက်ကလေးချစ်ဆရာလေးကိုရီးယားကိုစိတ်ကိုပဲကိုစိတ်ကိုပဲချမ်းသာအောင်စိတ်ချမ်းသာအောင်ပဲကိုနေရမှာအသက်ကြီးပြန်နေတော့ဒီလားဘယ်လိုအသက်ကြီးပြီးကိုစိတ်ကိုချမ်းသာနေမယ်ကိုယ့်ကိုပျော်ပျော်နေမယ်အပူကိုမယူတော့သူများပေးတဲ့အပူလည်းကိုမယူဟုတ်တယ်ယူဆိုတော့ကော့ကူနော်ကော့ကူပဲ
တွေ့မယ်ဆိုအဲဟိုနေချက်ပေါက်တဲမှာဆိုမေရီရဲ့ဘာညာလဲဆိုလို့ရှိရင်အဲမဆွေဘာညာနဲ့မတွေ့တာကြပြအာဘာညာဘယ်သွားမယ်ဘာစားမယ်အဲဥစ္စာပဲပြီးပြီဟဲ့ satellite မှာနင်ကြားပြီလားဟိုတရားတော့အဲ့လိုမျိုးအညီအောင်ရှိဘူးမရှိဘူးဘယ်မှာအဲ့လိုရှိဘူးမရှိဘူးနော်ဟုတ်တယ်အဲ့ကြောင့်စိတ်ပြိုကိုနုနေရတယ်ကိုကစိတ်ပြိုကိုဝါနေတာကျေးဇူးတင်ပါတယ်သမီးတို့ချစ်ပြီးအားပေးရဗာပဲဖြစ်ဖြစ်ပေါ့နော်အခုဒီအားပေးရဒီအားလုံးတက်ဦးပြောက်ချင်းဆိုင်အားလုံးကျေးဇူးတင်ပါတယ်လို့